မာနိုင်ငံကစိုက်ပျိုးထွက်ကုန်သီးနှံတွေဟာဖွံ့ဖြိုးပြီးနိုင်ငံတွေကိုရေချောင်းကနေတင်ပို့ရောင်းချနိုင်တာကအင်မတန်နေပါပြီးနေဆက်ကုန်သွယ်ရေးကိုသာအဓိကအားကိုးနေကြရတာပါနေဆက်ကုန်သွယ်ရေးဆိုရမှာအဓိကတရုတ်နိုင်ငံတဲကိုပို့ရတာကအများဆုံးဖြစ်ပြီးထိုင်းနိုင်ငံကတော့ဒုတိယအများဆုံးဖြစ်ပါတယ်အိန္ဒိယနယ်စပ်ကုန်သွယ်ရေးမှာလည်းပဲမျိုးစုံအဓိကတင်ပို့ကြတာတွေ့ရပါတယ်။ဘင်္ဂလားဒေ့ရှ်ဘက်ကတော့ကြံနယ်စပ်တွေလောက်မဖွံ့ဖြိုးပေမဲ့ရခိုင်ပြည်နယ်အနေနဲ့ကတော့အားထားရတဲ့အတိုင်းအတာရှိပါတယ်။နယ်စပ်ကုန်သွယ်ရေးနဲ့ရောင်းချရတဲ့အတွက်မြန်မာဘက်ကသီးနှံတွေရဲ့အည်အသွေးကိုတိတိကျကျတိုင်းတာစစ်ဆေးတာနှေးပါပါတယ်။အဲ့ဒီအတွက်မြန်မာပြည်တွင်းကစိုက်ပျိုးရေးထွက်ကုန်တွေဟာအခွင့်အရေးတစ်ခုလိုဖြစ်နေပါတယ်။ဒါပေမဲ့လည်းအခုအခါမှာတော့စစ်ကောင်စီစကားစနဲ့တိုင်းရင်းသားလက်နက်ကင်တပ်တွေပြိပခဖြစ်ပွားနေပြီးအဲ့ဒီအ धिक နေဆက်ကုံသွေးလမ်းအလုံးပိတ်ကုန်ပါတယ်အခုချိန်ဟာအ धिक စီထွက်သီးနှံတွေဖြစ်ကြတဲ့နှမ်းမြေပဲစတင်စိုက်ပျိုးပြီးဖြစ်တယ်လို့ဒေသတချို့မှာလည်းပြိုးစဘာတွေစိုက်ပြီးထောင်ဖို့တာဆူးနေကြပါပြီဒါပေမဲ့လည်းတောင်သူလယ်သမားတွေအနေနဲ့အ धिक ဈေးကွက်ဖြစ်တဲ့နေဆက်ကုံသွေးကြီးလှုပ်လို့မရရင်ဈေးကောင်းကောင်းမရပဲအကျိုးအမြတ်မရှိမှကိုစိုးရိမ်နေကြပါတယ်တကယ်လို့သာသီးနှံပေါ်ချိန်မှာနေဆက်လမ်းတွေပြန်မဖွင့်ရင်တော့ထွက်သမျှသီးနှံအများစုဟာပြည်တွင်းဈေးကွက်တစ်ခုပဲရောင်းစရာကျန်တော့ပါတယ်ဒီလိုအခြေအနေနဲ့ပတ်သက်ပြီးညီလက်ဒေသကစီထွက်သီးနှံစိုက်ပျိုးတဲ့တောင်သူတဦးကအခုလိုပြောပါတယ်အဲ့နေစားမထွက်ရင်ဈေးကောင်းမရနိုင်ဘူးတရားရရတာပြည်တွင်းဈေးကွက်ကတော့အားတောင်သူကမတောင်သူကရှုံးတော့ဘူးနိုင်ငံရေးတိုက်နိုင်သွားရင်နေစားစိတ်တွေမဖွင့်ရင်ဈေးကောင်းမရနိုင်ဘူးနှမ်းတည်းနှစ်သိန်းပတ်ချလဲမှမရောင်းရင်ရှုံးတယ်ကိုရင်းနီးကနဲ့လေအဲရမှာနဲ့တွက်လိုက်တော့နှမ်းတည်းနှစ်တိုင်းလို့ရရင်နှစ်သိန်းပတ်ချလဲတော့ရမှာမကြံမှာလို့မဆိုမကြံဘူးအဲ့လိုတွက်ကြည့်ထားတယ်မမကိုက်နိုင်တော့ဘူးအဲ့နေဆက်မှမထွက်ရရင်ဟိုဘက်မှမပွေလင်းရင်မကိုက်နိုင်ဘူးခုနှစ်ကြမြောစာဈေးတွေကကြီးခဲ့လေဟာမြောစာဈေးက NPK ပေါ့ NPK 15ဘတ်ကဲ15ဘတ်လဲတလုံးကို35,000တို့36,000တို့အဲ့လိုတွေရှိတာဟာညားတယ်အဲ့ပလဲဟိုဘက်ပဲနေတယ်ပလဲဆိုတဲ့အဖြူပေါ့ကွာအဲ့ဒါတလုံးက9,000 9,800တသိန်းယူရီးယားဟုတ်တယ်လူတယောက်ရဲ့လောကတကောင်ခွဲအထက်မှာရှိတယ်။အာနန်းပဲနေရတော့ခုနပြောတယ်လို့နေစားကုံသွယ်မှုစကံကုံသွယ်ရေးအဆင်မပြေရဲ့တောင်းသူတွေအဆင်မပြေဘူးပုံတွေရတာပြည်တွင်းနေလက်ပတ်လက်ပတ်ပြီးတော့ရောက်ချနိုင်မယ်ဆိုရင်ပြည်တွင်းဈေးကွက်အဆင်လောင်နေရတော့ညံ့မကြံနိုင်ဘူးပေါ့အဲ့တဘောပေါ့လုံးလုံးရှုံ့ပြီပေါ့စိုက်ပျိုးရေးလုပ်ငန်းတွေမှာမြေစီဓာတ်မြေဩဇာအပါအဝင်သွင်းအားစုလို့ခေါ်တဲ့ပစ္စည်းတွေဝယ်ယူရတဲ့ဈေးနှုန်းတွေဟာလည်းခေါင်ခိုက်အောင်ဈေးတက်နေတဲ့အတွက်တောင်သူတွေအခက်အခဲတွေတွေ့နေရပါတယ်။ဒါအပြင်လုပ်သားရှာပါတဲ့အတွက်ရှိတဲ့လေယာဉ်လုပ်သားတွေကိုဈေးကြီးပေးပြီးငှားနေရပါတယ်။အဆိုးဆုံးကတော့လောင်စာဆီဈေးတွေအတက်ကျတဲ့အတွက်လေယာဉ်သုံးဆက်မှုပစ္စည်းငှားရမ်းကတွေကိုတောင်သူအများစုကမတတ်နိုင်ကြလောက်အောင်ဖြစ်နေပါတယ်။အဲ့ဒီလိုဆက်မှုလေယာကိုအားကိုးတဲ့အတွက်ဟိုးအရင်ကလေးကမီယိုဖလာတွဲဖက်လုတ်ကင်လာကြတဲ့ကျွဲနွားခိုင်းနွားတွေလည်းရှားပါကုန်ပါတယ်ဒီလိုအနေအထားဖြစ်စဉ်တွေကြောင့်လေယာလုပ်ငန်းစိုက်ပျိုးရေးဟာတဖြည်းဖြည်းကျဆင်းလာခဲ့တာဖြစ်ပါတယ်ထွက်ရှိသမျှသီးနှံတွေအလုံးဟာနေဆက်ကုံသွယ်ရေးအပေါ်မိကိုနေကြရပါတယ်ဒီလိုအခြေအနေနဲ့ပတ်သက်ပြီးမြေလက်ဒေတာကအွန်လိုင်းစိုက်ပျိုးရေးဂျာနယ်ရဲ့အယ်ဒီတာတဦးကအခုလိုပြောပါတယ်အဲ့အများသားပြင်ပြောရင်တရုတ်နယ်စပ်သူပင်မျိုးစုံဆိုရင်အိန္ဒိယလိုအဲ့လိုသွားလိမ့်သွားတာရှိခုလိုတိုက်ပွဲတွေဖြစ်နေတော့အဆင်မပြေလားဟုတ်ပေါ့အဲ့လမ်းပတ်ဆက်သွယ်ရေးကိုတမျိုးချက်သွားလာရောက်ဝင်နေမှုကတော့ပြည်ရင်းသွားတယ်လို့ပြောရပါတော့ခီလမ်းပတ်ဆက်သွယ်ရေးမကောင်းဘူးဆိုရင်အရောင်းကြီးဝယ်တာမှာတော့ထိခိုက်နေတာမျိုးရှိမှာပေါ့ဝယ်တဲ့သူကလည်းလမ်းပတ်ဆက်သွယ်ရေးမကောင်းတော့မဝယ်ဘူးလေသိနိုင်ရောင်းမဲ့တောင်သူတွေကတော့ခက်ခဲရှိမှာပဲစီစင်းလုံးကအကြပဲကိုရင်ဆိုင်ရမှာပေါ့ခုလောလောဆယ်တွေထားရဆိုတော့ကောင်းလာနေပြာကြီးတဲ့ကောင်းလာနေဆိုတော့မရှိသေးဘူးပေါ့ဒါဆိုတရုတ်ဈေးကွက်ကိုတရုတ်ကဝယ်တဲ့ဈေးကွက်ပေါ်မှာမူတည်ပြီးလှုပ်ရှားတာ哦အဲ့လိုပဲခမတကယ်တော့မြန်မာဘက်ကစိုက်ပျိုးရေးထွက်ကုန်တွေကိုတရုတ်ဘာဝင်နယ်စပ်ဒေသတွေကနေတင်ပို့ရောင်းချသလိုတစ်ဖက်ကလည်းစိုက်ပျိုးရေးစက္ကရာတွေစိုက်ပျိုးရေးသုံးပစ္စည်းတွေကိုနယ်စပ်ကနေပဲပြန်လည်တင်သွင်းကြတာတွေရှိပါတယ်အခုတော့နေဆက်လမ်းကြောင်းအလုံးစစ်ပွဲတွေနဲ့ပိတ်ကုန်တဲ့အတွက်ကြောင့်နှစ်ဖက်စလုံးကစိုက်ပျိုးရေးသုံးပစ္စည်းတွေအဝင်အထွက်ပိတ်ကုန်ပါတယ်။ဒါကြောင့်စိုက်ပျိုးရေးမှာနေဆက်တစ်ခုတည်းအားကိုးလုတ်ကင်တာဟာမမှန်ဘူးလို့တောင်သူလယ်သမားအရေးဆောင်ရွက်နေသူတဦးကပြောပါတယ်။ပြောရမယ်ဆိုရင်တော့ဒီနေဆက်ကုန်သွယ်ရေးကိုအပြုပြီးတော့မှဒီရည်ရွယ်ပြီးစိုက်တယ်ပေါ့နော်။
ဒါပေမဲ့ဟိုကျွန်တော်တို့ကျေးရွာတွေမှာရှိနေတာကဒီအခုလက်ရှိတောင်သူတွေကတော့အဲ့ဒီလက်ဆက်ကုန်သွယ်ရေးလမ်းကြောင်းတွေကိုအားကိုးပြီးကမှဟိုပိုင်ပိုင်လည်းစိုက်ဖို့ဆိုတော့မဖြစ်နိုင်တော့ဘူးပေါ့နော်အဲစစ်တွေဖြစ်နေတဲ့အတွက်အကြောင်းရေးဝယ်တာတွေမှာအကုန်လုံးကျွန်တော်ကျေးပေးမဲ့လုပ်လို့မရဘူးပေါ့နော်နောက်လက်ဆက်ကုန်သွယ်ရေးတွေတော့ရောက်အောင်ဆောက်ဖို့မဖြစ်နိုင်တဲ့အတွက်လည်းဒီတောင်သူတွေကဒီ export quality တိတဲ့နေကိုရည်ရွယ်ပြီးကမှစိုက်လို့ပြုလို့မရဘူးပေါ့နော်ဒါကြောင့်မလို့အားလုံးပြတ်နေတဲ့အချိန်မှာတောင်သူတွေနေတဲ့အင်မတန်ကိုခက်ခဲတဲ့အနေအထားမျိုးပေါ့နော်ဆိုရမယ်ဆိုပြောရမယ်ဆိုတော့စက်ပြင်းကြီးကိုကြည်ကြည်ပြန့်ပြန့်လုပ်လို့မရတဲ့အနေအထားမျိုးလောလောဆယ်ရောက်နေတယ်လို့ပြောလို့ရပါတယ်ဒီစက်ပြင်းကြီးကန္တာဖွံ့ဖြိုးတိုးတက်ဖို့ဆိုရင်နေဆက်ကုံတွေကြီးကကောင်းကိုကောင်းမှဖြစ်တယ်နေဆက်ကုံတွေကြီးကိုပဲအားကိုးရတယ်ကျွန်တော်တို့ကဒီသင်္ဘောကြီးတွေနဲ့တကယ်ဟိုအနောက်ရောပါကိုကူရတော့ဂျပန်ကိုကူရတော့စိတ်ကူးမမြင်နိုင်သေးဘူးပေါ့နော်အဲ့လောက်ထိအောင်စိတ်ကူးမမြင်နိုင်တဲ့အချိန်မှာအိန္ဒိယနယ်စပ်တို့တရုတ်နယ်စပ်တို့ထိုင်းနယ်စပ်တို့ဒီ border trade တွေကိုနယ်စပ်ကုန်သွယ်ရေးကိုအားကိုးပြီးတော့မှဒီမြင့်တင်နေတဲ့ပထမအဆင့်ပေါ့နော်မြင့်တင်နေတဲ့ကာလမှာဒီလိုနယ်စပ်ကုန်သွယ်ရေးလမ်းကြောင်းတွေပိတ်သွားတဲ့အတွက်ဒီစိုက်ပျိုးရေးဟာကဏ္ဍဟာဘယ်လိုမှတိုးတက်နိုင်စရာအကြောင်းမရှိဘူးလို့ကျွန်တော်တို့သုံးသပ်ရပါတယ်တကယ်သင်္ဘောနဲ့ကုန်သွယ်တဲ့ export လုပ်တဲ့အဆင့်ကိုတော့မှသွားဖို့နေနေသားသားဒီ border trade ကိုတော့မှကျွန်တော်တို့လက်လွတ်ဆုံးရှုံးနေရတဲ့အခြေအနေမျိုးဖြစ်သွားတာစိုက်ပျိုးရေးကဏ္ဍတိုးတက်ဖို့အတွက်လိုအပ်နေသေးတယ်လို့ဒါသုံးသပ်လို့ရပါတယ်နေဆက်လမ်းကြောင်းအလုံးဟာတိုင်းရင်းသားလက်နက်ကင်တပ်ဖွဲ့တွေနဲ့ဒေသကာကွယ်ရေးတပ်ဖွဲ့ PDF တွေကတစ်ဖက်စစ်ကောင်စီစကားဆတပ်တွေကတစ်ဖက်တိုက်ပွဲတွေပြင်းထန်နေတဲ့အတွေ့အဲ့ဒီလမ်းကြောင်းတွေပေါ်မှာကုန်ကားတွေတန်းစီပိတ်ဆို့နေပါတယ်အဲ့ဒီအတွက်ကုန်ကားတွေပေါ်မှာပါလာကြတဲ့ဖျဲသီးနဲ့သီးနှံတွေလည်းပျက်စီးကုန်ပါတယ်ပြီးခဲ့တဲ့13ရက်နေ့ကစစ်စင်ရေးကို MNDAA ကိုကန့် TNLA တအောင်ဖလောင်နဲ့ AA ရခိုင်အာရခတပ်တော်စတဲ့ညီနောင်မဟာမိတ်သုံးဘွဲ့ကစတင်ခဲ့ပြီးတဲ့နောက်လာရှိုးမူဆယ်ရှမ်းပြည်အရှေ့မြောက်တရုတ်နယ်ကုန်သွယ်ရေးလမ်းမကြီးပိတ်ဆို့သွားပါတယ်အဲ့ဒီနောက်ကိုကန့်ဘက်ကလမ်းတွေကလည်းဇက်တိုက်ပိတ်ကုန်ပါတယ်တစ်ဆက်တည်းမှာပဲ KNU ကင်တပ်ဖွဲ့တွေကမြဝတီမြို့ကိုတိုက်ခိုက်ပြီးဒေါနာတောင်နှမ်းဘော်ကိုစိုးမိုးထားလိုက်တဲ့အတွက်ထိုင်းမြန်မာကုံသွယ်ရေးအာရှလမ်းမကြီးလည်းပိတ်ဆို့သွားပါတယ်တခါအိန္ဒိယနယ်စပ်ကုံသွယ်ရေးနှစ်သွယ်ဖြစ်တဲ့တမူးကလေးလန်းကိုလည်းဒေသကာကွယ်ရေးတပ်ဖွဲ့ PDF တွေကစိုးမိုးပြီးခန်းပတ်မြို့ကိုသိမ်းပိုက်လိုက်ပါတယ်ရခိုင်ပြည်နယ်ဘက်မှာလည်း AA အာရခတပ်တော်နဲ့စစ်ကောင်စီစကားဆတပ်တွေမောင်တော်မြို့တဝိုက်မှာတိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်ဘင်္ဂလားဒေ့ရှ်နယ်စပ်ကုံသွယ်ရေးပိတ်သွားပါတယ်ဒီလိုအခြေအနေတွေကြောင့်နယ်စပ်ကုံသွယ်ရေးအလုံးပြန်လဲအသက်ဝင်ဖို့ကတော့လက်နက်ကိုင်ပရိပခတွေချုပ်ငိမ့်မှသာဖြစ်နိုင်မှာပါအဲ့ဒါမှသာမြန်မာနိုင်ငံရဲ့အဓိကစီးပွားရေးဖြစ်တဲ့လဲယာစိုက်ပျိုးထုတ်ကုန်တွေပြန်လဲပြီးဈေးကွက်ကောင်းတစ်ခုကိုရရှိမှာဖြစ်ပါတယ်ခင်ဗျာ